budget smartphone ဈေးကွက်ထဲကိုတစ်စိတ်အသစ်အနေနဲ့ဝင်ရောက်လာတဲ့ WiKO T3 လေးကိုမိတ်ဆက်ပေးခြင်းပါတယ်သူကကျွန်တော် Google Service တွေတခါတည်းပါဝင်တယ်လို့အာမခံတစ်နှစ်နဲ့ဝယ်ယူနိုင်မှာဖြစ်ပါတယ်နောက်ပြီးတော့သူ့ရဲ့ brand ကဒီမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့သူ့ရဲ့ main company ကတော့ပြင်သစ် company ဒါပေမဲ့ဖုန်းတွေတက်ဆင်ထုတ်လုပ်တာကတော့တရုတ်ပြည်က Tino Mobile နဲ့ join ပြီးတော့တက်ဆင်ထုတ်လုပ်တာဖြစ်ပါတယ်နောက်သူ့ရဲ့ officially website တွေပါလည်းရှိတယ်ပေါ့နော်ကျွန်တော်တို့ဒါကတော့ဒီ WiKO ကနေပြီးတော့ရောင်းချတဲ့ဖုန်းတွေပေါ့ model အများကြီးသူကEurope ရဲ့ Africa ရဲ့ Asia ရဲ့မှာအဓိကရောင်းပါတယ်အခုကျွန်တော်တို့ဝယ်ယူရရှိနိုင်တာဒီ model လေးပေါ့နော်ဒီ WiKO T3 ဆိုတဲ့ model လေးကိုကျွန်တော်တို့ဝယ်ယူနိုင်မှာဖြစ်ပါတယ် WiKO T3 ကဝင်လာပြီဟလာ screen size က 6.6 inches screen size 86 decibel ရှိတဲ့ speaker တက်ဆင်ပေးထားတယ်နောက် storage က 128GB ပါမယ် battery 5000 mAh 48 megapixel travel camera Android 11ကိုသုံးပေးထားတယ်လို့သူ့ရဲ့ website မှာလည်းညွှန်းထားပါတယ်ကျွန်တော်ဒီနေ့ဖောက်မှာလည်းအဲ့ဒီကောင်လေးပါပဲနောက်အဓိကသူ့မှာကျွန်တော်တို့အားတာသွားတာလို့ပြောလို့ရတာကဒီ budget smartphone line ထဲမှာ5 megapixel ultra wide lens လေးပါလာတာတော့ဒါစိတ်ဝင်စားစရာပေါ့နော်ကင်မရာကတော့အရင်ဒီ budget smartphone တွေမှာအရင်ညှော်လင်းလို့မရပြီမဲ့ WiKO ကတစ်စိတ်ကလည်းအသေးရတာဘယ်လိုနေထားရှိတော့ကျွန်တော်တို့မသိသေးဘူးဒါပေမဲ့နည်းနည်းလေးတော့ကျွန်တော်ဆန်းရိုက်ပြီးတော့ဓာတ်ပုံတွေတော့နောက်ရက်မှာဆန်းရိုက်ပြီးတော့တင်ပေးပါမယ်ဒါเนาะကျွန်တော် travel camera setup ကို5 megapixel ultra wide lens 2 megapixel depth camera ရဲ့48 megapixel AI camera ရဲ့တက်ဆင်ပေးထားပါတယ်သူရဲ့ selfie တွေကတော့ဘယ်လောက်ကောင်းတယ်လို့ပြော8 megapixel AI selfie camera ပါဝင်ပါတယ်ကျွန်တော်ဒီ memory 128GB ပါတဲ့အတွက်ကတော့အများကြီး storage တက်နိုင်ပါတယ်ပြောမှာเนาะ battery က 5000 mAh တချင်းနေနားထောင်မယ်ဆို182နာရီတချင်းနားထောင်နိုင်ပါမယ်ဗီဒီယိုကြည့်မယ်ဆိုရင်28နာရီတစ်ဆက်တည်းကြည့်နိုင်မယ်လို့ဆိုထားပါတယ်သူရဲ့ဒီ Android 11ကိုအသုံးပြုပြီးတော့ဒီ WiKO မှာသုံးထားတဲ့UI ကဘယ်လောက်optimization ဘယ်လောက်ကောင်းတော့ဒီကျွန်တော်တို့အတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါအဲ့တော့ကျွန်တော် WiKO T3 လေးကိုစဖောက်လိုက်အောင်တော့ကျွန်တော်ကတော့ပုံစံစစ်တစ်စိတ်တင်နဲ့ဝယ်ယူနိုင်မဲ့ WiKO T3 လေးပါဟာဘက်ကပါအသားနာလေးတော့မစိုးပြတိမယ်เนาะကျွန်တော်တို့သူကဗျာဒီ CE တစ်စိတ်ပါပြီးသားပေါ့နော် CE တစ်စိတ်ပါပြီးသားဒါကျွန်တော် globally ဖြန့်တဲ့အတွက်ဒီ juicy pass တွေပါလို့ဖို့အတွက်ပါပြီးသားเนาะဒီမဲ့ကျွန်တော်တို့ဒီကောင်က48 megapixel main camera ရဲ့5 megapixel ultra wide lens ရဲ့2 megapixel depth sensor ရဲ့ပါတယ်ပေါ့ဒီဇိုင်းသားနာလေးကတော့မစိုးဘူးဗျကျွန်တော်ဈေးနှုန်းပြောဖို့မေ့နေတာဈေးနှုန်းက 2,99,900 ပါပါတဲ့ SoC ကတော့MTK P35 ပဲပါတာပေါ့နော်ဒီဇိုင်းသားနာလေးเนาะမစိုးပါဘူးเนาะဒီမဲ့ကျွန်တော်တို့3.5mm audio jack port ပါမယ် type C port ပါမယ်ပြီးရင်ကျွန်တော် speaker ပါမယ် speaker ကတော့ကျွန်တော်တို့mono speaker ဖြစ်ဖို့များပါတယ်เนาะဒီမဲ့ကျွန်တော်တို့fingerprint side mount fingerprint လေးပါမယ်နောက်ဒါဟိုပါလေး volume button လေးเนาะကျန်တာဒါပဲပေါ့เนาะကျွန်တော်အပေါ် mic port ကြီးလှတော့လှတယ်ဗျเนาะ okay ကြည့်အောင်ဒီမဲ့လေးရေးထားပါတယ် 6.6 big screen 48 megapixel travel camera 128GB less storage 5000 mAh powerful batteryမိုက်တယ်ဆိုပုံစံအသားနာလေးကတော့မစိုးဘူးဗျာเนาะဒါပေမဲ့နောက်က back ကတော့ plastic back လက်ရထင်တယ်လုံးဝရိုးရှင်းပြောင်းပဲနောက်ကင်မရာဘန်ကြီးက48 megapixel ဆိုပြီးတော့ထိုးပြီးတော့ထွက်မနေဘူးအဲ့ဒါလေးကောင်းတယ်ပေါ့နော် okay အဲ့တော့ globally blend ဖြစ်တဲ့အတွက်ကတော့ဒီ Google service တွေပါလည်းမပူပါဘူးလေ okay Google တဲ့တခါတည်းကျွန်တော်ရေးထားတယ်เนาะ okay ဟုတ်ပြီစမ်းရင်ကျွန်တော်တို့စိုက်မှာဒါတွေက display ခင်းတာဆိုတော့လာဆန်းလို့ရပြီเนาะဟောပြီးတော့တခါတည်းပါ user guide ပါမယ် safety book ပါမယ်ပြီးရင်ကျွန်တော်တို့ silicon ပါပါမယ်အဲ့တော့တခါလေးတော့ကောင်းတယ်เนาะ cover တွေဘာတွေကတော့ချက်ချင်းမပေါ်နိုင်သေးဘူးเนาะအခုမှကျွန်တော်တို့ဝင်တဲ့ model ဆိုတော့เนาะတစ်စိတ်ကလည်းတစ်စိတ်တစ် WiKO T3 တဲ့ okay ဒီဇိုင်းတန်းလေးတော့တော်တော်တက်ရတယ်ဗျအလုပ်ထားတာလေးဒီကျွန်တော်တို့ဒီ cap ကိုခုံးထားတာလေးတွေเนาะကျွန်တော်တို့လုပ်ထားတဲ့ဟာလေးတိချာတက်ရလေးပဲเนาะကျွန်တော်တို့နောက်ကျွန်တော်တို့ sync cap က2 cap ထည့်လို့ရတယ် high back sync လို့ပြောမှာပေါ့เนาะဘာလို့ဆိုတော့ကျွန်တော်တို့sync cap 2 cap ထည့်တဲ့အချိန်ဆိုရင် memory cap စိုက်လို့မရဘူးပေါ့เนาะအဲ့တော့တခုရှိရတော့ထုံးစံတိုင်းဘာဖြစ်တယ်ဆိုတော့ကျွန်တော်တို့ quick charging မပါဘူးဗျာ5000 mAh battery ကိုကျွန်တော်တို့10 watt charging ကောင်းနဲ့တွေ့ရမယ်ဒီမဲ့အာသင်ကောင်းပါမယ်လက်ထဲမပါဘူး WiKO T3 ကိုဝင်မယ်ဟိဆိုရင်ကာဘာပါမယ် screen injector ပါမယ်ဖုန်းပါမယ် charging အာသင်ကောင်းပါမယ်
ဒါပဲပေါ့နော်အဲ့တော့ကျွန်တော်တို့ WiKO ဖုန်းကတော့global version ဖြစ်တာနဲ့အညီပေါ့နော်ကျွန်တော်တို့ဒီကောင်မှာတော့ Google service တွေ Google နဲ့ပတ်သက်တဲ့ဟာအားလုံးကိုအလွယ်တကူသုံးလို့ရတယ်နောက်ပြီးတော့ဒီပေါ့နော်ကျွန်တော်တို့ setting တစ်ခုလုံးကိုလည်းမြန်မာလိုထားသုံးမယ်ဟိဆိုရင်လည်းသုံးလို့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကြီးကတော့ကြည့်ရတာကျွန်တော်သဘောမကျဘူးဟလာဘာသာစကားကိုအင်္ဂလိပ် United States လေးကိုအပေါ်မှာထားလိုက်ပါမယ်နော်အဲ့တော့ကျွန်တော်တို့ရှုပ်ရှက်ဘာကြော်ညာဘာညာခုကတော့မဝင်လာဘူးမီတွေလို့ဟောသူက pure Android ပုံစံမျိုးအနေထားနဲ့ပဲလာတာဖြစ်ပါတယ်ကျွန်တော်call recorder တော့မပါပါဘူးเนาะ call recording တော့ဒီမဲ့ WiKO T3 မှာ call recording ပါတာကိုမတွေ့ရပါဘူးWiKO T3 လေးကင်မရာလေးကိုကြည့်လိုက်တော့သူကကျွန်တော်တို့ဒီ feature တွေကဒီမှာတစ်ခါလဲပေးထားတယ်ကျွန်တော် panorama ပါမယ် video ပါမယ်ပုံမှန် photo ပါမယ်နောက်ဒါကတော့ကျွန်တော်bokeh မှုပါမယ်ပေါ့နော်ဒါကျွန်တော်တို့ပုံစံတွေကမတူတော့ဘူးပေါ့နော်ပြီးရင်ဒီဘက်ကတော့ကျွန်တော်တို့ဒီ artificial AR ပေါ့နော်အခြားပုံလေးမှာပါ AR photo နောက်ပြီးရင်သူကဒီမယ်ပေါ့နော်ဒါ white land ချိန်တဲ့ဟာဒီမှာအလွယ်တကူချိန်လို့ရတယ်ဒါဆိုရင်ပုံမှန် land ပေါ့နော်ကျွန်တော် ultra white land ပါရတဲ့တစ်ချက်နှိပ်လိုက်ရင်ဒါဆိုရင်ultra white land ဖြစ်သွားပြီပြန်ချိန်မယ်ဆိုရင်ဒါနှိပ်လိုက်အောင်မယ်အဲ့တော့ဟိုပုံမှန် photo ရိုက်မှနဲ့ဒီ ultra white land ရိုက်မှနဲ့ချိန်မှလည်းအလွယ်တကူချိန်လို့ရတယ်ပြီးရင်ဒီမှာ move တွေက professional move pro move ပါမယ် night move ပါမယ် time lapse ပါမယ် slow motion ပါမယ် motion photo ပါမယ်ပေါ့ကျွန်တော်တို့ဒီမှာနောက်ထပ်ကဒီကျွန်တော်တို့ watermark ရိုက်ပြီးရင် WiKO T3 ဆိုပေါ်ခြင်း watermark လေးထည့်လိုက်ပေါ့ကင်မရာလေးနည်းနည်းဆန်းရိုက်ကြည့်မယ်ကင်မရာလေးဆန်းရိုက်ကြည့်မယ်ဟိတော့ကျွန်တော် UO photo နဲ့အရင်ဆုံးရိုက်ကြည့်မယ်ပေါ့နော် UO photo နဲ့ဒီမဲ့ရိုက်ကြည့်အောင်ကျွန်တော်ရုပ်ထွက်ကာလာမစိုးဘူးဗျเนาะကင်မရာတော့မစိုးဘူးလို့ပြောလို့ရတယ်မစိုးဆိုတာကျွန်တော်ဒီမစိုးဆိုတာအပြင်မှာမရိုက်ကြည့်ရသေးဘူးဒီချက်ချင်းရိုက်လိုက်တဲ့အနေထားမှာဆိုရင်သူ့ရဲ့အယောင်ကာလာကအပြင်နဲ့အယောင်နဲ့ဒီအပြင်မှာရှိတဲ့အယောင်နဲ့လည်းနှီးစက်တယ် processing time လည်းဒီ MDKB35 ပေါ်မှာ run ထားတာမစိုးတဲ့အနေထားမှာရှိတယ်ပြီးရင်ကျွန်တော်48 megapixel ရအောင်ပေါ့နော်48 megapixel ရရင်တော့သူကဒီအဆက်34မှာနေဒီမဲ့ကျွန်တော် picture size ဆိုတာရှိရပေါ့နော်အဲ picture size မှာကျွန်တော်တို့က48 megapixel ကိုပြောင်းပေးရမယ်ပေါ့နော်အဲ့ဒါပြောင်းပြီးမှရိုက်ရမယ်အလွယ်တကူတော့ပြောင်းလို့မရဘူး48 megapixel ရိုက်ဖို့ရတော့နည်းနည်းအလုပ်ရှုပ်တယ်ပေါ့နော်ဟိုဝင်ဒီဝင်နဲ့နည်းနည်းလေးတော့ပြောင်းသွားတယ်ကဲ processing time လေးတော့နည်းနည်းလေးတော့ရှိပါတယ်เนาะ P35 ပုံမှာဒါကကျွန်တော်တို့သူ48 megapixel နဲ့ရိုက်ထားတဲ့ပုံလေးပါရုပ်ထွက်လေးမစိုးပါဘူးသူဈေးတန်းဝင်းကျင်မှာ48 megapixel ရတဲ့ကင်မရာတွေနီးလူလောက်တော့ဒီ record result ရပါတယ်48 megapixel ကိုစမ်းတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့selfie 8 megapixel လေးတစ်ချက်စမ်းကြည့်အောင်ဒါကျွန်တော်တို့ selfie 8 megapixel ပါဒီကောင်ကလေကျွန်တော်တို့nature ပြတဲ့ဘက်ကိုသွားရပြပုံလေးကလေအပြင်ကကာလာဒီအယောင်နေနဲ့နီးစက်တဲ့ဘက်ကိုသွားတယ်သူ့ရဲ့ရုပ်ထွက်လေးတွေကရုပ်ထွက်ပုံလေးတွေတော့ကျွန်တော်ဒီကောင်လေးနဲ့နည်းနည်းလေးပေါ့နော်ရိုက်ပြီးတော့အပြင်မှာရိုက်တဲ့အနေထားကိုဗီဒီယိုထဲမှာထည့်ပေးလိုက်မယ်ပေါ့နော်လောလောဆယ်တော့ဒါကျွန်တော်ခဏဘာပါတယ်ညာပါတယ်ဆန်းကြည့်တာပေါ့နောက်ဒီဟာကတော့ artist blur ကတော့ကျွန်တော်တို့ portrait move ပေါ့နော် portrait move လည်းကျွန်တော်တစ်ချက်ဆန်းကြည့်အောင်ဒါကျွန်တော်သူ့ရဲ့ portrait move လေးကိုဆန်းထားတာပါ portrait ကထွက်လာတဲ့ result ကတီးလာတာ 10C ကိုရိုက်လိုက်ရင်ထွက်လာတဲ့ portrait move တက်တော့နည်းနည်းတာတယ်လို့ပြောလို့ရပါတယ် Redmi 10C ရိုက်တော့အဲ့ portrait ရိုက်ရင်သူက blur မှုတွေကတိတ်ပြီးတော့အဆင်မပြေဘူးပေါ့နော် software optimize ဖြစ်ရင်တော့ 10C မှာအဆင်ပြေကောင်းပြေနိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ Google Lens ကတော့သိပဲထင်ပါတယ်เนาะဒီ Google Lens တစ်ခါလေးပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်ဘာလုပ်လို့ရအောင်ဆိုတော့ဒီ Google Lens ခလုတ်လေးကိုနှိပ်ပြီးတော့ကျွန်တော်ပစ္စည်းတွေကို scan ဖတ်ပြီးတော့ shopping လားပါလားဒါကျွန်တော်တို့အလွယ်တကူလုပ်လို့ရတယ်ပေါ့နော်ဒါ translate လုပ်ချင်လာရတယ်ပေါ့နော်ကဲဒီရုပ်လေးကိုကြည့်လိုက်ပြီးတော့ shopping ဆိုပြီးတော့ရှာခိုင်းလိုက်ရင်ရှာပြီးတာပေါ့နော်ဒါ Google Lens မှာเนาะဒီရုပ်လေးကိုဒါသူရှာပြီးတာပါဒါလည်းပုံစံတူလေးတွေပေါ့နော်အော် translate လုပ်ခိုင်း audio လုပ်ခိုင်းလိုက်မယ်ဒါ WiKO T3 ပြောကြပါတော့ဒါကိုကျွန်တော်တို့ translate လုပ်မှာအင်္ဂလိပ်ကနေပြီးဗမာကိုလုပ်ခိုင်းလိုက်မယ်ပေါ့ဘာမီเนาะဘာမီလုပ်ခိုင်းမယ်ဒီမယ်ဒါဆိုကျွန်တော်ဒီမယ် translate လုပ်လိုက်မယ်ဆို 6.6 မျက်နှာပြင်ကြီး48 megapixel traffic camera ဆိုเนาะအဲ့လိုပါเนาะအဲ့တော့ Google Lens ကကင်မရာထဲမှာပါတော့လေအလွယ်တကူ Google Lens ကိုပြောင်းလို့ရပါဘောဒါ Google Lens ခလုတ်လေးဖြစ်ပါတယ်ကဲဟုတ်ပြီအဲ့တော့ဒီလောက်ဆိုရင်တော့ရပြီကျွန်တော်တို့ resolution ကတော့ HD resolution ဖြစ်တဲ့အတွက်ကတော့ရုပ်ထွက်လေးရတော့အရင်ညဉ့်ညုံမရှိပေါ့ဒါပေမဲ့ကြည့်ရတာတော့ဟို color အနေနဲ့ကတော့ color ပုံပြတဲ့အနေထား color accuracy ကတော့ကောင်းပါတယ်
resolution လေးမညက်တာပဲရှိတာပေါ့ HD plus ဆိုတော့အတန်ကလေအတန်ပါတဲ့ speaker ကျွန်တော်ဒီဈေးဝင်းကျင် mono speaker တွေထဲမှာသူ့ရဲ့အတန်ထွက်လေးကကောင်းတဲ့ထဲမှာပါတယ်ဗျအရင်မဆိုးနားထောင်ရတာကြားရတဲ့ထဲပေါ့နော်ကျွန်တော်လောလောလတ်လတ်ဒီ budget smartphone တွေဖမ်းပြီးတော့ unbox လုပ်တဲ့ထဲမှာအတန်ကိုပြောပါတယ် speaker ကတော့ mono ပဲဒီကောင်အောင်ပဲလာတာတော့အပြာပေါ့ကျွန်တော်တို့ display က HD Plus display ဆိုပေမဲ့ပြတဲ့ color accuracy တွေကကျွန်တော်ရှေ့မှာမြင်ခဲ့တဲ့အတိုင်းမိုက်တယ်အယောင်လုံးဝဆူဆူတောက်တောက်လေးကျွန်တော်ကြည့်ရတာအဆင်ပြေတယ်ဒါပေမဲ့ resolution HD Plus ဖြစ်တဲ့အတွက်ကတော့နည်းနည်းလေးညံ့ညောမရှိတာတွေပဲရှိတယ်ဒါပေမဲ့ end user တယောက်အနေနဲ့ကြည့်မယ်ဟိဆိုတော့တိတ်ပြီးတော့မသိတာဘူးspeaker လည်းကျွန်တော် mono speaker ဆိုပေမဲ့ကြားတဲ့အတန်ကအရင်စုပ်ပြက်ကြီးမဟုတ်ဘူးဗျာနားထောင်လို့အဆင်ပြေရဆိုတဲ့အနေအထားမှာရှိတဲ့ speaker တစ်လုံးဖြစ်တယ်ကျွန်တော် WiKO T3 လေးကိုမိတ်ဆက်ပေးတာအဲ့ဒါကြတော့ဗမာပြည်မှာ budget smartphone line ထဲမှာဒီတစ်စိတ်တစ် WiKO လေးကတော့ဝင်နေပြီပေါ့နော်သူ့ရဲ့အားနည်းချက်ကတော့ပြောရမယ်ဟိဆိုရင်သူကဒီ9000 mAh battery ပါပေမဲ့ 10W charging ပဲ support ပေးတာဖြစ်တဲ့တော့အားသွင်းရင်တော့နည်းနည်းလေးကြာမယ်နောက် display က HD Plus display နဲ့ပဲရမယ်ပေါ့နောက်တစ်ချက်ကောင်းတဲ့အချက်တွေပြောရင်တော့ဒီကျွန်တော်ချိုးချက်တွေမသုံးချင်ဘူး Android စစ်ပုံစံမျိုးလေးသုံးချင်တယ် pure Android ပုံစံလေးသုံးချင်တယ်ဟဲ့ဆိုရင် WiKO T3 မှာလုံးဝရှင်းရှင်းလင်းလင်း pure Android design အနေထားနဲ့သုံးရမယ်နောက်တစ်ချက်အနေနဲ့ကတော့သူ့ရဲ့ build quality design လေးဟာတော်တော်ဒီဈေးဝန်းကျင်ဖုန်းတွေထဲမှာတသက်ရနဲ့ထွက်လာတဲ့ budget smartphone လေးတစ်လုံးကိုပြောလို့ရတယ်နောက်ထပ်အားသာဆုံးချက်ကတော့ကျွန်တော်တို့ဒီကင်မရာတွေတော့ပါလာတယ်ပေါ့နော် depth sensor တွေ macro camera တွေနဲ့လာကြတယ်ဒီ WiKO T3 မှာတော့48 megapixel ကင်မရာပါတဲ့အပြင်ကို5 megapixel ultra wide lens လေးပါလာတာကဓာတ်ပုံရိုက်မယ်ဟိဆိုရင်စုံစုံလင်းလင်းရိုက်လို့ရတဲ့ lens တွေပါတယ်ပေါ့ဗျာပုံမှန်ရိုက်မလားကျွန်တော်မြင်ကွင်းကျ ultra wide ရိုက်မလားအလွယ်တကူပြောင်းလဲပြီးတော့ရိုက်လို့ရတယ်ပေါ့ဒီကောင်ရဲ့ပုံထွက်လေးတွေတော့ကျွန်တော်အချိန်ရတယ်ဟိဆိုရင်ရိုက်ပြီးတော့ကျွန်တော်ဗီဒီယိုတက်တက်တင်ပေးပါဦးမယ်ဒါကတော့ဒီနေ့ဒီကောင်လေးကို unbox လုပ်ပြီးပါတဲ့ဟာလေးတွေကိုနည်းငယ်လေးပြောပြပေးတာဖြစ်ပါတယ်အားလုံးဘိုင်ဘိုင်ပါ